ဇန်ပြည်နယ်မြောက်ပိုင်းကြောက်မဲခရိုင်တီဘောမြို့နယ်အတွင်းရှိစီးနှင့်စီးပစ္စည်းအယောင်ဆိုင်များ၌တရားဝင်မတ်ပုံတင်ထားသည့်ဇီဝနှင့်ပုံစံတူတရားမဝင်ဇီဝရောင်းချခြင်းများရှိမရှိကိုမြို့နယ်စားသုံးသူရေးရာဦးစီးဌာနနှင့်ပူပေါင်းဖွဲ့တို့ကဒီကနေ့နဲ့20နှစ်အချိန်ကကွင်းစင်းစစ်ဆေးဆောင်ရွက်ခဲ့တယ်လို့သိရှိရပါတယ်။အဲဒါလိုဆောင်ရွက်ရာမှာ Hemas Mandala Pharmaceutical Company Limited မှာဇီဝမတ်ပုံတင်ရရှိထားသောဇီဝများနှင့် brand name စင်တူ၍မြန်မာနိုင်ငံဇီဝမတ်ပုံတင်မပါရှိပဲ English ဘာသာမဟုတ်သောအခြားဘာသာဖြင့်အရေးအသွေးဘေးအန္တရာယ်ကင်းရှင်းမှုအမခံချက်လုံးဝမရှိသောဆေးများရောင်းချမှုများရှိနေပါသဖြင့်အဆိုပါဆေးများကိုတီဘောမြို့နယ်အတွင်းရှိဆေးနှင့်ဆေးပစ္စည်းရောင်းဆိုင်များတွင်တင်တွင်းရောင်းချပြန့်ပြူးခြင်းရှိမရှိကိုစစ်ဆေးဆောင်ရွက်ခဲ့တာဖြစ်ကြောင်း၎င်းဆေးအားရောင်းချပါကတည်ဆဲဥပဒေများနှင့်အညီအရေးယူဆောင်ရွက်တော့မှာဖြစ်ကြောင်းဆေးနှင့်ဆေးပစ္စည်းရောင်းဆိုင်များအားအတိပေးပြောကြားခဲ့တယ်လို့သိရှိရပါတယ်ကွင်းစင်းစစ်ဆေးဆောင်ရွက်ရမှာမြို့နယ်စားသုံးသူရေးရာဦးစီးဌာနမြို့နယ်ကျန်းမာရေးဦးစီးဌာနမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်စီပင်သားရာရေးအဖွဲ့နှင့်သက်ဆိုင်ရာရက်ကွက်အုပ်ချုပ်ရေးမှူးများစီးရေးဝန်ထမ်းများပါဝင်တဲ့ပူးပေါင်းအဖွဲ့တို့ဟာမြို့နယ်အတွင်းရှိစေးဆိုင်များကိုကွင်းစင်းစစ်ဆေးဆောင်ရွက်ခဲ့တာဖြစ်ကြောင်းသိရှိရပါတယ်။ကွင်းစင်းစစ်ဆေးဆောင်ရွက်တာနဲ့ပတ်သက်ပြီးမြို့နယ်စားသုံးသူရေးရာဦးစီးဌာနဒုတိယဦးစီးမှူးဒေါ်လင်းလင်းထွန်းကအခုလိုပြောကြားခဲ့ပါတယ်။လာပါရှင်ကျမကတော့စားတုံးလူရဦးစီးဌာနကဒီဘုံမျိုးနယ်တော်ဝန်ခံဒုတိယဦးစီးမှုတော်လင်းလင်းထွန်းမှဖြစ်ပါတယ်ရှင်ဒီနေ့ကတော့တရားမဝင်စေဝါများစစ်ဆေးခြင်းအတွက်ကိုပူပေါင်းဖွဲ့တွေနဲ့စီပင်ဇမရေးဖွေအုပ်ဖွေအုပ်ပြန်ဆက်စားတုံးလူရဦးစီးဌာနတို့နဲ့အတူပူပေါင်းစကွဲဆဲစစ်ဆေးခဲ့ပါတယ်ရှင်တရားမဝင်စေဝါများဖြစ်တဲ့မျက်စိအားစင်းနဲ့နှလုံးကိုယ်လက်စရောကျစေတဲ့စေဝါများကိုစစ်ဆေးခဲ့ရတွင်ဒီဘုံမျိုးမှာ6ဆန်ကိုအတူပူပေါင်းစစ်ဆေးခဲ့ရတွင်တရားဝင်ရောင်းချဖြန့်ဖြူးခြင်းမရှိကြောင်းကိုလည်းတွေ့ရှိခဲ့ရပါတယ်ရှင်။ဒီတရင်ကိုတီဘောမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်။